မြန်မာနိုင်ငံမှာစားလေးရှိတဲ့မှုမျိုးတွေကိုမေလင်းကိုတိုင်တွားခုပြီးဘလို့အတွေ့အကြုံတွေရလာလဲဆိုတာလေ့လာကြည့်ရအောင်မြန်မာနိုင်ငံမှာတရုတ်ချင်းသမျိုးဖြစ်တဲ့မောက်ဆိုင်ကိုလူကြိုက်များတယ်လို့မေလင်းအတွက်အရန်အောင်ပေါ်ကောင်းတယ်မေလင်းကမောက်ဆိုင်ကိုစားရမယ်ဆိုရင်မော်ထက်ထားတာအရန်တပေါ်ကြတယ်ဒီမှာမော်ထက်ထားတာကကြတော့ဝင်းင်းမော်ကြောက်ပွင့်မော်ကျွန်းရွက်မော်နဲ့အံ့မော်ရှိတယ်စားချင်စရာပဲမော်ဘလိုဆိုင်ထားလေတခါမှမမြင်ဘူးဘူးကဲသွားလေတာမယ်နော်မင်္ဂလာပါဆရာမမင်္ဂလာပါရှင်ဒီနေ့မေလင်းကမြန်မာနိုင်ငံမှာပေါ့နော်ဘယ်မော်မျိုးစားတွေဆိုင်ထားတယ်လေလာချင်းတော့ပါမော်မျိုးထုတ်လုပ်ဖို့အဆင့်များစွာရှိပါတယ်အရင်ဆုံးမိခင်မော်မျိုးတန်မွေးပြီးအာဟာရပြင်ကြိုရမှာဖြစ်ပါတယ်ရလာတဲ့အာဟာရပြင်ကိုပိုးတန့်စင်ဖို့တတ်မှတ်ထားတဲ့အပူချိန်မှာပေါင်းတင်ရပါမယ်။ပြီးရင်အာဟာရပြင်ပေါ်မှာမှုတ िश ူးစားတွေတင်မွေးပြီးမှုမြင်အဖြစ်ပွားလာပြီဆိုရင်မျိုးထက်မှန်ပွားဖို့နှံစားပြောင်းစတဲ့ကုန်ချမ်းနေနဲ့လှုပ်ထားပြီးပေါင်းတင်တန့်စင်ထားတဲ့ပွားစာပလင်းထဲမှာပြောင်းထည့်ပါမယ်။နောက်ဆုံးမှရလာတဲ့မျိုးတွေကိုပေါင်းတင်တန့်စင်ထားတဲ့စိုက်ထုပ်အထုပ်ထဲမှာထည့်ပြီးမှုမျိုးသွင်းမှာဖြစ်ပါတယ်။ဒါဆိုရင်တော့မျိုးတန့်စင်နဲ့မှုမျိုးထုပ်တစ်ထုပ်ရလာပါပြီ။ဒီမှာခင်ဗျာမှာမော်မျိုးမွေးတဲ့ပင်ပါတယ်လို့ကြားတယ်။တင်းနန်းနေလဲဖွင့်လာ။ဘုန်းတန်ကတကကလည်းမှုရှိလား။90ခုနှစ်မတိုင်ခင်ကတော့ဒါထိုင်းရနေပြီးနင်းပညာယူခဲ့တယ်။95ခုနှစ်မှကျတော့သူကဒီတရုတ်ကိုသွားခဲ့တယ်ပေါ့နော်ဆရာတွေ။ရှီတာကင်မျိုးကိုသူတို့ယူခဲ့တယ်။ယူပြီးတဲ့အခါကျတော့ဒီစိုက်နှင်းပြုံးနေနင်းပညာတွေပါတင်နေရတာပေါ့နော်။ရှင်ရှင်ကဆရာမဒီမော်ထုတ်ကိုကြည့်အောင်ပဲမော်မျိုးစားခွဲလို့ရလား။မှုကျွမ်းကျင်တဲ့လူစိုက်နေကြလူဆိုလို့ရှိရင်သူကမှုတို့ကိုကြည့်တာနဲ့ဘာမှုမွေးထားတယ်ပေါ့နော်။အဲ့လိုမျိုးသိတယ်။ကဲအဲ့ဆိုတွားလိုက်လာမယ်နော်။မင်္ဂလာပါ။မင်္ဂလာပါ။ဟောဒါဘာမော်မျိုးလဲ။ဟောဒီဥစ္စာကငွေနှင်းမော်လို့ခေါ်တယ်။တမီးကတရုတ်နိုင်ငံမှာမော်စိုက်တာပေါ့နော်။သူကတိတားပုံမှာပဲဖြစ်ဖြစ်ဟောခင်းထားတာပဲဖြစ်ဖြစ်ဒီလိုမျိုးစိုက်တာတိတုံးပုံမှာပေါ့။ဟုတ်ပြီ။ဘာဖြစ်လို့ဒီလိုမျိုးဒီလမ်းနဲ့စိုက်ထားတာလဲ။တုံးလုံးကြတော့နေရပူပြရတယ်လေပြီးတော့စိုက်တဲ့ခါကျတော့ထုတ်ရည်လည်းနည်းနည်းဖြစ်တယ်နောက်သူ့ရဲ့ weight ဖြည့်တဲ့အချင်းအဖျင်းမိုးထွက်လည်းညံ့တယ်ပေါ့နော်သူ့ရဲ့သေတားငွေနှင်းမော်ဘလောက်လောက်ရှိနိုင်မလဲ3-4ပွင့်ပေါ့ဟောရည်တိတော်ကျနေတယ်အရင်လက်ဆက်လို့ပါနှစ်ပွင့်ရပြီဒီမှာငွေနှင်းမော်ခုပြီးသွားပြီအစေတားရှိနိုင်မလားမူလေးနဲ့အတူတူသွားချိန်ကြည့်မယ်နော်ဘလောက်လောက်ရှိလဲ40သား40သားလားအဲ့ဆို mission အောင်မြင်တယ်လား mission အောင်မြင်ပါတယ်မေလင်းရည်Yeah, I'm using a bit. Wow, the yellow mo sight ha da, also mo nan do bo. Mo nan do da me. Mei Lin pyo de, mo nan do so ra ba le. Twa li la ya. Oh, mingla ba mai. Okay, mingla ba. Din ne, Mei Lin ga, oh, jwe no ye mo blo sight ha le, le la chin lo ba. Wow, a da mo pwin nan de a thau le ba. Ti ma. Ti ti le.စားထွက်နေပြီနော်။ဟွာဒီမှာမြားစီပွင့်နေတာကျွဲ့နေရွံ့မော်။အဲ့ဒီကျွဲ့နေရွံ့မော်ကခုလို့ရပြီလား။ဒါခုခံနေပြီလေ။ခုလို့ရတဲ့အနေပေါ့။ကျွဲ့နေရွံ့မော်ဘယ်လိုပြုစုတယ်လဲ။ကျွဲ့နေရွံ့မော်ကသူ့ကိုတရက်ကို၄ချိန်၅ချိန်ရေလောင်းပေးရတယ်။ဒီလိုမျိုးအများအားစုနေတာကိုသူကကြိုက်တယ်။ဒါဆိုနာလေးလာတဲ့အချိန်ကနေပေါ့နော်။ခိုးလာတဲ့ကျွဲ့နေရွံ့မော်ပါ။အော်မေလင်းနဲ့အကြိုက်ဆုံးဖြစ်တဲ့အတုတ်တမျိုးကကျွဲ့နေရွံ့မော်တုတ်စားမယ်။ကျက်တူဖြစ်အလတ်ဆက်ဆုံးမရောဒီပေါ့တကြားနေနေထဲတာတက်တာမို့ဒီမှာရှာရကရောနိုင်ငံမှာဆိုရင်အမဲရောက်ဖြစ်တဲ့ရှာရကတုံးတယ်ရေရတာပိုပင်းတယ်ဆိုတော့နည်းနည်းပဲထက်လာမယ်နော်စီနည်းနည်းထက်လာမယ်လင်းကမင်းနဲ့လောက်ပြုတ်ထားတဲ့ဟိုကျွန်းရွံ့ပေါ့ပေါ့ဒါလေးကိုနည်းနည်းပြီးစမ်းကြည့်လိုက်မယ်မဆိုးဘူးကျွန်းရွံ့မို့တော့တော့ပြီးအမကိုမြည်ခန့်ကြည့်မယ်နော်အမကျွန်းရွံ့မော်တော့စားဖူလားမြန်မာလူပဲတုတ်တာစားဘူးပဲပဲမုတ်တွေစီချက်တွေနဲ့တုတ်ထားတာအဲဆိုမေလင်းလို့ထားတဲ့မေလင်းစတိုင်ကျွန်းရွံ့မော်မီးစီပဲပါအောင်ဟုတ်ကဲ့သူကအရသာတစ်မျိုးလေးချိုချင်းဆက်လေးအော်ချိုချင်းဆက်အစုံပေါ့အရသာအစုံဒီရွာထဲမှာတော့ဒီလိုမျိုးကျွန်းရွံ့မော်စားထားတဲ့ရောအများကြီးပဲအင်းရေတရာကျော်မှာတဝက်လောက်ကကျွန်းရွံ့မော်စိုက်ကြတယ်လေအော်ဟုတ်လားဒီရွာကတော့ကျွန်းရွံ့မော်နဲ့ပဲအဓိကအသက်မွေးဝမ်းကြောင်းပြုနေကြတာပဲလေမပေါ်ပေါ်တို့ရွာမှာရွာလုံးမဆိုင်တာမို့လို့အနီနာကရွာသူရသားတွေအတွက်လို့ကိုင်းအခွင့်လန်းတွေပေးနိုင်တာကိုမေလင်းမြင်တွေ့ခဲ့ရပါတယ်